မင်္ဂလေးတူသည်သူမ၏ဒုတိယမြောက်အကိုနှင့်အတူဘူဖေးသွားစားစဉ်စားတောက်ဆိုင်ထဲ၌ရုပ်ချောသောအမျိုးသားစရင်တွင်နံပါတ်1ဖြစ်သည့်ဖုန်အနွယ်ဝင်9ယောက်မြောက်သခင်လေးနှင့်ဆုံတွေ့ခဲ့သည်ထိုသခင်လေးသည်ညီတိအမျိုးသမီးနှင့်မျှနီးနီးကပ်ကပ်မနေဘူးကြောင်းကြားပူးထားသဖြင့်သူမစိတ်ထဲတွင်သူကလိမ်ပိုင်းဆိုင်ရာမစွမ်းဆောင်နိုင်တဲ့ပြဿနာတစ်ခုခုရှိနေတာများလားဟုမသိစိတ်ကတိတ်တဆိတ်ထင်ကြီးပေးမိသွားသည်ထိုအချိန်တွင်ရေတောက်နေသည့်9ယောက်မြောက်သခင်လေးမှာချက်ချင်းပင်တီးသွားခဲ့ရသည်အမှန်တော့သူသည်ထိုမင်္ဂလေး၏စိတ်ထဲကရင်ဖွင့်တန်ကိုကြားနိုင်နေခြင်းပင်ဖြစ်သည်သူလက်ထောက်ကစုံစမ်းစစ်ဆေးပြီးနောက်မျက်နှာချင်းဆိုင်ကလူများသည်လီအနွယ်ဝင်မောင်နှမ2ယောက်ဖြစ်ကြောင်းသိလိုက်ရသည်သို့တော်မင်္ဂလေး၏အတွေးများကပို၍ပင်လမ်းကြောင်းလွဲကဝေးလွင်သွားပြီး9ယောက်မြောက်သခင်လေးသည်အမျိုးသားချင်းချင်းသဘောကျတာဖြစ်နိုင်သည်ဟုထပ်မံတန်တရားဝင်နေပြန်သည်ဒုတိယမြောက်အကိုဖြစ်သူကအခြေအနေမဟန်တော့ကြောင်းစတင်ရိပ်မိလာပြီဩဇာအာဏာကြီးမားသူကိုတွားရောက်ပြစ်မှားမိမိကိုစိုးရိမ်သဖြင့်ညီမဖြစ်သူအားဤနေရာမှအမြန်ဆုံးထွက်ခွာရန်တတိပေးလိုက်သည်သို့တော်မင်္ဂလေးမှာရုတ်တရက်ကြောင့်အန်းသွားခဲ့ရသည်အကြောင်းမှာ9ယောက်မြောက်သခင်လေးသည်သူမ၏အိမ်မက်ထဲကလူနှင့်တထေရတဲ့တူညီနေသောကြောင့်ဖြစ်သည်အိမ်မက်ထဲတွင်ထိုမျိုးသားသည်အလွန်တနာစရာကောင်းသောဏိကုံနှင့်ကြုံတွေ့ခဲ့ရသဖြင့်သူမစိတ်ထဲတွင်သူ့အတွက်နှမျောတသက်ဖြစ်မိသွားသည်ဒုတိယမြောက်အကိုမှမူညီမဖြစ်သူ၏စိတ်ထဲကအတွေးများကြောင့်လက်ပြလွှဲမတက်ထိတ်လန့်သွားပြီး